Indian style Tandoori ရတာလေအဲ့လေးဖောက်ပြီးထည့်ကြည့်ပါမယ်တခါအနှစ်နဲ့လေမရနေလောက်ထားတဲ့ကြောင့်မလို့လေဘာမှကိုကထက်ထည့်စရာမလိုဘူးသူ့အသားမှအရသာပါပြီးသားပေါ့နော်ဘယ်လိုလဲနော်စီပါနောက်တစ်မျိုးကကျတော့စာတေးလေးကြော်ပါမယ်နော်။ဒါကြတော့အသားတွေပဲအယိုးမပါဘူး။သူကပေါင်သားကိုပဲအဓိကလောက်ထားပြီးတာပေါ့နော်။ဟဲ့စီလည်းမတူဘူး။စီ